တို့မှာရှိမဲ့နိုင်ကကြီးအောင်ဆန်းမင်းပင်လာတဲ့ဖရာအိတ်မဟုတ်သေးဘူးနဲ့တူတယ်ကွာဂျပန်တွေကိုပြောတာဆရာကြီးရဲ့ခဏစောင့်ကြည့်ပါဦးဘိုးကျောင်းဆောင်တိတ်ချစ်တာဘိုးချုပ်ကလည်းတိတ်ချစ်တာ48ခုနှစ်ကြာဆုံးတဲ့အချိန်ကျတော့အမလေးအောင်ဆန်းရဲ့အာဇာနည်ဘိမ့်ပန်လေးကျိုးကြီးကိုရေးတယ်ဆရာကြီးမိုင်းကိုလက်က1964ကျမှဆုံးတာအသက်89 90သူဆုံးတော့စမ်းကြောင်းဘရုံမှာကွင်းရန်ကုန်မှာမန္တကြီးချိုးပြီးတော့အမလီခွန်ရဲ့တိုင်းတိုင်းဆဲရဲ့တိုင်းတိုင်းဆိုင်မိုင်းရဲ့ဇာပနပူဇော်ပြီးတော့ထိုချင်းကဆရာဇော်ကြီးတို့လူလူဦးလာတို့ဥပဖေးတို့ဆိုင်မင်းသူဝန်တို့ဆိုင်ငွေဦးတော်တို့လေးချိုးတွေရွတ်ပူဇော်ကြဟောပြောတွေလုပ်ကြအဲ့ဒီထဲကဆိုင်မိုင်းရဲ့လေးချိုးတပုတ်ကျွန်တော်အခုရွတ်ပါမယ်ရွတ်ပြီးတော့ကျွန်တော်တို့ဆိုင်မိုင်းကိုကျေးဇူးရှင်ကြီးကိုကျွန်တော်တို့ရောက်လေရာသုကတိဘုံကနေပြီးတော့ကောင်းရာသုကတိဘုံကနေပြီးတော့ဘာဘာမိုင်းဆိုင်မိုင်းတာရုခေါ်ပြီးတော့ပုံရိပ်မြင့်မြတ်သောဘုံစီတို့ကျွန်တော်တို့ပြုပြုသမျှစာပေဒါနသီလဘာဝနာကုသိုလ်ကောင်းမှုစာပေနော်တခြားအသိမရှိဘူးကျွန်တော်အဖို့ပါကအမြပွေပါ၏ဘာဘာမိုင်းတာရုခေါ်ပါကြားလိုက်တယ်တာရုတဲ့တယ်လေဟိုအထက်ပေါ်ကပြီးတော့လည်းကြားလိုက်သေးတယ်ဟိတ်ကောင်ချီဦးညိုမင်းကြည့်ကြက်ပြောတော့စွတ်မလုံနဲ့နော်တဲ့အညာမင်္ဂလာဆောင်လေးဂျိုးကြီးကိုကျွန်တော်ရွတ်ပါမယ်ခက်ပါတယ်လေးကျိုးဆိုတာဘာကြောင့်လေးကျိုးလို့ခေါ်လဲဆိုတော့သားတို့သမီးတို့ဆယ်တန်းလေးတွေဗာလေးတွေပိုင်းမှတ်ထားလေးကျိုးရှိလို့လေးကျိုးလို့ခေါ်တာနှချိုးဆိုတွေးကျိုးသုံးကျိုးဆိုတရီကျိုးလေးကျိုးဆိုတော့လေးကျိုးရှိလို့အချိုးလေးကျိုးဂျိုးလကောင်းထန်လောင်းမင်းကြီးနှောင်းကလွမ်းအကူချွဲဘရော်ဗျူးပင်းမြက်နေသားထူလာတဲ့ဘိုးတောင်သူတဲနှချိုးလေးကျိုးကြတော့လေးကျိုးရှိလေးကျိုးဆိုတာရှင်းတုံးကဇက်တွေရုပ်သေးတွေမှာငိုချင်းချတယ်နဲ့တိတ်သုံးတယ်ပြည်သူလူလူရင်နဲ့ဆွဲနေတယ်အဲ့ဒီဆွဲနေတဲ့ပုံစံကြီးကိုဆိုင်မင်းကယူပြီးတော့နိုင်ငံရေးအမျိုးသားရေးလွတ်လပ်ရေးငြိမ်းချမ်းရေးအနှစ်သာရတွေထည့်ပြီးတော့နေကျဆန်းကြီးဒါတွေကိုဆိုင်မင်းလေးကျိုးရေးခဲ့ပါတယ်အဲ့ဒီထဲကအညာမင်္ဂလာလေးကျိုးကြီးကျွန်တော်ရွတ်ပါမယ်တာမာအဖင်ကြည့်ရင်တော့အညာမင်္ဂလာဆောင်လေးကျိုးကြီးကသူဗိုလ်ဒီကာထဲမှာရေးခဲ့တာအညာကမင်္ဂလာဆောင်တစ်ခုအဖိုးတွေအဖွားတွေအဖေတွေအမေတွေဦးကြီးတွေလက်ဖွဲ့တွေပေးတာမင်္ဂလာဆောင်လေရီနွားရီစပားရီခုခေတ်လိုငွေကြီးနဲ့ဓာဘူးနဲ့မဟုတ်ဘူးတိုးတိမ်ထူထောင်ကြရောဟဲ့ဆိုပြီးတော့ပေးလိုက်တာဟာမောင်နဲ့မယ်ယောက်ျားလုတဲ့သူကအောက်ပြီးအောက်ရွာသွားပြီးစီးဝါရှာတယ်ဒီခေတ်ထိုင်းတို့မလေးရှားတို့စင်ကာပူတို့သွားတယ်လို့ပေါ့ဗျာဒိုချင်းကအောက်ပြီးအောက်ရွာအင်္ဂလိပ်လက်အောက်ရောက်နေပြီပတ်ဆံလည်းမရအလုတ်ကလည်းမဖြစ်မိမလုတဲ့လူကအညာမှကြိုင်းခက်ပြီးတော့အကျွေးတွေတင်းအကျွေးတင်တော့တကြီးကခေါ်အဲ့ဒီမှာယောက်ျားစီကိုစာကြုံလူကြုံနဲ့စာရန်ရေးလိုက်တယ်တွေ့ခါမှာကျွေးတရားလှိခဲ့ပေးစရာမရှိတဲ့ကြောင့်လေးကတီတီရဲတဲ့တကြီးကခေါ်ယောက်ျားကြီးကြုတ်တော့အဲ့လိုဖြစ်နေပြီတော့အိုးကိုရင်မိုင်းရဲ့တော့မတော့တော်လီချင်းရှင်ကဘာဖြစ်လာလဲတော့အဲ့ဒီစာရတော့ကိုရင်မိုင်းကဆရာကြီးမိုင်းကသူ့ကိုသူယောက်ျားနေရာယူပြီးတော့မလေးမင်းအဲ့လိုဖြစ်နေလားအကျွေးတွေတင်နေမလားအေးတို့ရခဲ့တော့ကအများကြီးပါကွယ်ဘယ်လိုဖြစ်တာလဲအကျွေးတွေတင်တော့ဒီလိုလုပ်လိုက်တော့ကွက်ဆိုတဲ့ပြန်စာရေးတဲ့အနေနဲ့အညာမင်္ဂလာဆောင်လေးကျိုးကြီးကိုရေးပါတယ်တာမားအဖြစ်ကြည့်ရင်တော့မောင်နဲ့မဲတို့ရဲ့မင်္ဂလာဆောင်တစ်ခုခန့်ဝင်ပစ္စည်းလက်ဖွဲ့တွေဆိုင်ကြီးများကဘယ်လိုသုံးတာလဲဆိုတော့ဒါဟာမြန်မာပြည်ကြီးကိုတင်ကေတနမိတ်ပုံပြုတ်ထားတဲ့လေးကျိုးကြီးဖြစ်ပါတယ်မြန်မာပြည်ကြီးမင်းရောမှာဘိုးဘွားတွေလက်ချက်ကြတဲ့တဘာဝတန်ဇာတာတွေပေါ်ကျော်ဝပြီးရလာခဲ့တဲ့ကျွန်တော်တို့ရဲ့ဘိုးဘွားအမွေတို့မအဝေနှုတ်ချစ်မြန်လို့ဒါပေမဲ့ဘလို့ဖြစ်သွားလဲနားစင်ကြည့်ပါကျွန်တော်ကြိုးစားပြီးရွတ်ပါမယ်ခင်ဗျအညာမင်္ဂလာဆောင်ကျုပ်တို့ညာမမင်္ဂလာတမျိုးဟူသာပါဟုတ်ရောတမရာအစင်လာမညှိုးခဲ့ပေဘူးအယိုးတမကြရှေးလူပအဖွားကလည်းကြည်တဆောင်လက်ဖွဲ့တာအိုးကိုမင်းရရဲ့အမျိုးကလည်းမသိဟိပေဘူးအဖိုးဖာနဲ့တော့မေးကြပါတော့တမျိုးငါမြေးဖို့ရလို့အဖိုးကပေးလိုက်ပါရဲ့နွားညီနောင်လက်ဖွဲ့ရရနော်တချိုးပြီးပြီဒုတိယချိုးအော်အမိဖာတို့ကလည်းပြီးပြီးဝဝပြီးမို့ရှိသမျှကုံချင်းကုံရောလို့
没有人经历没完了，阿龙的亏嘛，工人俺来么对吧不？干样的表对那么觉得干样的，孟月姐、孟巧五年这乱哈谁个？阿龙姐、狗妈、表母在里干了面来吧味的呢？所以大人前年的干没做过了，阿陪大人了，拉着阿陪客人呢，阿工人来家了，水母的，年一年年送来家了。从这样啊，怪平常的苦爱病来破也巴对的，公婆娃娃特别勤劳，我来的苦爸呗。老母跟我到了呀，的看爱病，表看的十来万呢，来的心十万的事出过了，过明爷爷谢谢谢，啊绝对比着啊，我们吹羊肉的怪病来破闹，来破的呀，哪里毛呢没？江老路单比一的娃娃，等下在哪里？阿妈里的娃娃，张伟的教堂旁边的，就对对，云南的高米的，喏，大伯，我包我包五元的在。来的啊，球，篮球是个三月桂开阳园吗？好的个，臭嘴公撇撇比着，阿公那见人要害路，开阳苗水刚说俺有穷，隔了外海他爸。那没有对对表，我个表朋友嘛陪俺个边，唐伯伟样子呀，啊臭毛啦，可爱还瑞呢，阿么厉害呢，叫谁咯？表对哪位？谁一卖？阿老宋家个位一路面来唱，哦，高明爷爷，大专说着，这阿在俺路嘞，阿没欧个嘞，要这么些这么多呢，七个呢，阿没欧也背嘞，要这么些这么多，没呀别个毛呢嘞，背的嘞，要怕这个闹的闹到，高明爷爷。没呀，别个忙里个嘞，要不呀，不留着那心啊，到了也要了，那不留着那心来回。这地啊，就比多呗，那送就拉呗，没有啥卡穷，我快把俺收呢。别的亏得从咬牙个呗，乱米吧也。米一弄到时下送个边，工一半路一的弄个呢。奥比奥亚多西瓦下，不过不的偏西，不过啊，而且嘛，他可以面呢。不过他的把人困了吧？奥比奥呀，要你了，今朝一点别了，别了。别个不然嘛哩，俺那个后路伢哩猛来把耶，彪得哈，这好怕个嘞，这龙马呗，八多。讲一八路一只龙眼呢，别个不然嘛哩，俺那个后路伢哩猛来把嘞，彪得哈，这好怕个嘞，这龙马呗。哎哩，来破哩，苏勇来哩，苏勇来哩，这一弄把，路通些转，这真彪老的，明个啥嘛？看我应该来么来吧不？大兵们，我也不也感觉嘛呢？潘老翁骨头该来么高兴了？哦，大兵不麻痹。啊，太后娘嘛哩，有大人答应哪里？娘哪里？这出来多么老爱吧不？顾家的龙龙东龙松龙，这出来多么老爱吧不？啊，娘咪谈的好红事个，啊，最底下个最看个来照面包的美满意。对卡卡找你了，觉得呀，哎，哎呦，毛你嘞么？见那都不怪，该啥来着？白蹦白你啥么嘞？哎，胳膊把俺追，脚把俺追，后啊追，底啊追，右哎右啊追，牙把嘞追啥来嘞？底追我，底啊嘞追不了啥来的。说完了，哎，六皮嘞，他哪把嘞？见那路鼻子路路古不呀么？喏，不等于说嘞，奥那位。啊，太后娘嘛嘞，结束了，我们老公爱玩不？俺家没谈的好东西个，啊，最底下我最看个嘞，照面包的，该没嘛意，就啥么？白露啥么嘞？毛子还有路面打了一马片，露一点咯，我这心多面。刚这看个呢，上来说到，上来说就言呢，娃娃比比那边这心狠过了，讲这个阿哥子，俺来不要，我用比菜刀没嘛意，够米。讲这个阿哥子，俺来不要。也对，爸爸娘娘也那么年龄呢，妈哩也，要俺那生来比着，有啥事也得很，来不让当，来不让当嘛，不好听的嘛，那就老讲的。妈哩也，要俺那生来比着，有啥事也得很，高明，来不让当，谁忙给嘞？扒皮，我们那么对对，见你谁忙给？阿虎，先看啥？穿的比表的，不能脸面，那么许多，将来么的呀？